ားတို့ဒီမားတို့ဒီတော်လိုင်းပန်းတိုင်းရောက်ပြီဒီဒုအနာမတရားလူယူခံရတဲ့အချိန်ကစပြီးတော့ဆန္ဒပြသဘိန်းမောက်ရမှာတက်တက်ကြွကြစိတ်တူကိုယ်တူလှုပ်ရှားခဲ့ရသူတွေ PDF တင်တန်းဆင်းပြီးတဲ့အချိန်မှာ PDF တင်တန်းဆင်းပြီးသားတင်တန်းသားတွေနဲ့စတင်ပြီးတော့ဖွဲ့စည်းခဲ့ကြပါတယ်အဲ့ဒီတော့ကလူရင်းကဘလောက်နဲ့စခဲ့ရလဲဆိုရင်လူရင်းကတော့ဟိုတိတ်ပြီးတော့အများကြီးမရှိခဲ့ပါဘူးဗျဘာလို့လဲဆိုရင်တင်းနှန်းဆင်းခဲ့တာလည်းပဲဟိုတကယ်တိုက်ခတ်ရေးမှာလုံနိုင်တယ်ဆိုတဲ့လူငယ်တွေတငယ်ချင်းတွေနောက်လည်းပဲကျွန်တော်တို့စခဲ့တာပါဟိုနောက်ပိုင်းမှာじゃဟိုတကယ်တော်လန်ခြင်းစိတ်တကယ်လွတ်မြောက်ခြင်းစိတ်ရှိတဲ့ဟိုပြင်းပြတဲ့မြည်သူမဆိုပေါ့ပါဝင်နိုင်ရမယ်ဆိုတဲ့ဟိုဆိုပြီးတော့ကျွန်တော်တို့ထပ်ပြီးတော့လည်းလှုပ်ဆောင်ခဲ့ပါတယ်ဟိုတော်လန်ကြီးမှာအရေးကြီးဆုံးကတော့ဟိုလူရင်းနဲ့ဟိုလက်နက်ပါဗျဟိုအဲ့ဒီတော့ကဟိုလက်နက်ဆိုတာကလည်းဟိုတိုမီတို့ခွန်တို့လောက်ပဲဟိုတိုက်ပွဲဝင်နေကြတာဆိုတော့ဟိုကျွန်တော်တို့ကလည်းဟိုလက်လုံတနက်လုံကြီးတွေစီးပူးလေးလာပြီးဟိုပြီးလို့ရှိရင်အဖွဲ့ဝင်တွေရဲ့ဟိုလှုပ်ဆောင်နေဟိုလှုပ်ဆောင်နိုင်တဲ့အတိုင်းအတာတွေရဲ့နောက်ပြီးလို့ရှိရင်ပြည်သူလူအချို့ဟိုလှူဒန်းထားတာတွေရဲ့နောက်ပြီးရင်အဖွဲ့ဝင်တွေရဲ့စ조사မှုတွေအဲ့ဒီဝင်ငွေတွေနဲ့ပဲကျွန်တော်တို့မိုင်းတွေလုတ်တယ်ပြီးရင်တင်းနန်းလုတ်ခဲ့တဲ့သူတွေနဲ့ဟိုမိုင်းတင်းနန်းတက်ခဲ့တဲ့သူတွေနဲ့ပဲဒီမိုင်းတွေကိုအဓိကထားပြီးတော့ကျွန်တော်တို့လုတ်ခဲ့ပါတယ်ဗျဟိုအခက်ခဲရတော့အများကြီးပါဗျဟိုဒေတာအခြေပြုတော်လန်ရေးဆိုတော့じゃဟိုအလှငွေဒီထောက်ပံ့မှုတွေကလည်းဟိုနဲတယ်ဟိုလှူနိုင်တန်းနိုင်တဲ့သူတွေကလည်းဟိုတိတ်မရှိဘူးဟိုကျွန်တော်တို့လုံနိုင်တဲ့ဟိုအတိုင်းတာတွေကတော့ငွေမရှိတော့ဟိုဒီတိုင်းနေလိုက်ရတာတွေလည်းကျွန်တော်တို့ရှိခဲ့တာပေါ့ဟိုတစ်ခါလီမှာဆက်ပြီးလုံနိုင်မှမလားဆိုတော့ဟိုအားငယ်မှုတွေဝင်လာတာတွေလည်းရှိခဲ့တာပေါ့ဗျာဟိုထပ်ပြီးတော့ဟိုဒီကြားထဲမှာပေါ့ဟိုနေမီအနေထားရဟိုနေထိုင်သွားလာတာတွေကဆဟိုဂရုဆိုင်နေရတဲ့ဟိုအကြက်တဲတွေနဲ့လည်းကျွန်တော်တို့ဟိုရင်ဆိုင်ရတဲ့ခါမှာတော့အခက်ခဲတွေကတော့ပိုးပြီးတော့များတာပေါ့ဗျာငါတို့ဒီတော်လိုင်းပန်းတိုင်းရောက်သည့်အထိတော်လိုင်းပန်းတိုင်းရောက်သည့်ဝင်ကျွန်တော်တို့မှာကဟိုလက်နက်ကလည်းတာမန်ခွန်တို့ဆိုတော့じゃဟိုထိရောက်တဲ့ဏီကမိုင်းနဲ့တိုက်ခိုက်တာပါပဲဗျအဲ့တော့ဟိုအထောက်ပံ့ရတဲ့အခါမှာဟိုလက်နက်ကလည်းမဝင်နိုင်ဘူးဟိုအားကြောင့်မို့ကျွန်တော်တို့မိုင်းကိုပဲအဓိကထားပြီးတော့ဟိုဆင်ပြီးတော့လှုပ်ခဲကြတယ်အဓိကထားပြီးတော့မိုင်းကိုပဲဟိုလှုပ်ခဲကြတယ်ပေါ့ကျွန်တော်တို့ဆန္ဒပြတဲ့သူတွေနဲ့လည်းဟိုပူးပေါင်းပြီးတော့မြေပေါ်လှုပ်ရှားမှုတွေလည်းဟိုလှုပ်ဆောင်ခဲ့ကြပါတယ်ဟိုတော်လန်ကြီးကတော့ဟိုမြန်နိုင်လေဟိုကောင်းလေပဲမဟုတ်လားဟိုမြန်ခဲ့မယ်ဆိုရင်ဟိုတောင်းခံထားတဲ့အရာတွေလုံးဝတတ်တာသွားမယ်ဟိုအချင်းချင်းသူ့ကွဲနိုင်တာတွေမဖြစ်တော့ဘူးဟိုပြည့်စက်ရတာတွေလည်းဟိုနဲလာမယ်ပေါ့ဗျာအခုတော်လန်ကြီးမှာကကြာကျွန်တော်တို့ဟိုရဲ့အစိုးရရှိတယ် energy အစိုးရရှိတယ်အစိုးရလက်အောက်မှာအဖွဲ့အစည်းတွေဟေးအတီးတီးရှိကြတယ်ဒါကကျွန်တော်တို့ရဲ့တော်လန်ကြီးအတွက်ဟိုအားသာစေတဲ့အချက်လက်တွေပါပြီးလို့ရှိရင် EO တွေရဲ့ဟိုလှုပ်ဆောင်ချက်တွေကလည်းဟိုအားရဖို့ကောင်းတယ်ဗျဟိုအားလုံးဟိုညီညီညွတ်ညွတ်နဲ့တသားတဲ့တစူးစီးတဲ့ဟိုဖြစ်ရင်တော့အယမ်းမကြဘူးလို့တော့ဟိုယုံကြည်ဟိုထားတာပဲဗျကျွန်တော်တို့ရဲ့ဟိုတနက်ဟိုကလည်းဟိုလက်လုံးခွန်တိုးတွေလောက်ပဲရှိတာအဲဆိုကြကျွန်တော်တို့ကဟိုမိုင်းခွင်းဆောင်တဲ့နေရာမှာဒီစစ်ခွေးတွေရဲ့ဟိုလက်နက်အင်အားနဲ့ကျွန်တော်တို့ရှင်လို့မရဘူးဟိုမိုင်းသွားပြီးတော့ခွဲတဲ့အခါမှာလဲစစ်ခွေးတွေကရန်တမ်းပစ်တယ်ရန်တမ်းပစ်တဲ့အခါမှာဟိုကျွန်တော်တို့ရဲဘော်တွေကဟိုပြေးရတယ်ပြေးရတဲ့အခါမှာတချို့ရဲဘော်တွေဆိုရင်ဟိုမလွတ်တဲ့အရာရှိတယ်မလွတ်ခဲ့ရပေါ့သူတို့ရဲ့လက်နက်ရဲ့ဘေးဒဏ်ကိုမလွတ်တဲ့ရမလွတ်ခဲ့တာပေါ့အဲဆိုကြအဲ့လိုမျိုးဟိုဒီစစ်ခွေးတွေရဲ့ဟိုမတရားတပ်ဖြတ်ခြင်းကိုကျွန်တော်တို့ရဲဘော်တွေခံရတဲ့အခါမှာဟိုကျွန်တော်တို့နေပြန်ပြီးတော့ခုခံဖို့ရဆိုလို့ဟိုကျွန်တော်တို့ရဲ့လက်လုံခွန်တိုးတွေလောက်ပဲရှိရဲအဲ့ထပ်ပို့ပြီးတော့အစင်းမြင့်တဲ့ဟိုအော်တိုမောင်းမြတ်တနတ်တွေလည်းကျွန်တော်တို့ဟိုပြည်သူတွေကနေလှူဒန်းတဲ့အရာတွေကမပြည့်ပြည့်စုံတော့じゃကျွန်တော်တို့နေမဝင်နိုင်ပါဘူးဟိုနောက်ဆုံးနေကျွန်တော်ပြောချင်တာကတော့ဗောနော်အခုကျွန်တော်တို့ရဲ့ပြည်မှာမိုင်းအလုံးတစ်ထောင် project လေးလှုပ်ထားပါတယ်ဗျဟိုပြည်သူတွေနေဒီ project လေးကိုအောင်ဆိုင်ပေးကြပါဟိုနိုင်ရနေရကနေပူးပေါင်းဆောင်ရွက်ပေးကြပါဟိုနောက်ထပ်ကျွန်တော်တို့မှာရှေ့ဆက်ပြီးတော့လှုပ်ဆောင်ချက်ကောင်းတွေဟိုလှုပ်ဆောင်နိုင်ဖို့ဆိုရင်ပြည်သူတွေနဲ့ support team တွေရဲ့အကူအညီထောက်ပံ့မှုကအရေးကြီးပါတယ်ရှေ့ဆက်ပြီးတော့အောင်ပွဲရသည့်အထိဒီတော်လန်သွားကြရအောင်လားဗျအရေးတော်ပုံအောင်ရမယ်